ပတ်စံရှိတဲ့လူကြတော့အရန်ချမ်းသာပြီးတော့ပတ်စံမရှိတဲ့လူကြတော့နေဖို့ထိုင်ဖို့စားတော့ဖို့လုံအောင်မရှိတဲ့အချိန်နေတရားကြောင်းထုတ်လိုက်လို့ကြောင်းထားလိုက်။လာပြီမှာပတ်စံလိုက်တောင်းတာပေါ့။COVID-19 ရောဂါဖြစ်ပွားမှုဆေးရနာသိမ်းမှုနဲ့အတူဖြစ်လာတဲ့နိုင်ငံအနှံ့ကစစ်ပွဲပြိပခါတွေနဲ့စီးပွားရေးကြာဆင်းလာတာတွေရဲ့နောက်ဆက်တွဲရိုက်ခတ်မှုတွေကြောင့်နိုင်ငံတွင်းမှာရှိတဲ့တန်းနဲ့ချီတဲ့ကလေးငယ်တွေဟာပညာသင်ယူခွင့်တွေဆုံးရှုံးနေရပါတယ်။အဲ့ထဲမှာမှအရင်ကတည်းကဆင်းရဲမွေးတေမှုမြင်အောင်မှနေထိုင်နေကြတဲ့မိသားစုဝင်တွေရဲ့ကလေးတွေဟာလည်းပိုပြီးတော့ဆိုးဝါးတဲ့ဒုက္ခတွေကြားမှာရှင်သန်နေရပါတယ်။မင်္ဂလာပါရှင်မြန်မာနိုင်ငံတဝမ်းကလူခွင့်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့တန်ပတ်စင် podcast အစီအစဉ်ကနေကြိုဆိုပါရယ်ဒီအစီအစဉ်ကို Foundation Hero တဲကကူညီပံ့ပိုးပေးထားတာပါဒီတစ်ပတ်အစီအစဉ်ကိုတော့ဒို့တန်ရဲ့အဖွဲ့သားတွေကဆက်လက်တင်ဆက်ပေးသွားမှာပါဆောင်းမအတွင်းလုံခြုံရေးအခြေအနေတွေကြောင့် memory ကိုပြောင်းလဲအသုံးပြုထားပါတယ်ရှင်ရန်ကုန်မြို့တောင်ကလာမြို့နယ်မှာရှိတဲ့ဖုံးတော်ကြီးကျောင်းဝင်းထဲမှာအရွယ်ဆုံးကလေးငယ်တွေရဲ့စာအန်တန်တွေပြန့်လွင့်နေပါတယ်။ဒါပေမဲ့ဒါကဖုံးတော်ကြီးတင်စာတင်ကျောင်းတစ်ခုတော့မဟုတ်ပါဘူး။ရေချမ်းစေဆိုတဲ့ပရဟိတအဖွဲ့ကလမ်းဘေးကလေးငယ်တွေရဲ့ပညာရေးအတွက်ထူထောင်ထားတဲ့လမ်းဘေးစာသင်ဝိုင်းလေးဖြစ်ပါတယ်။သူတို့အဖွဲ့ကလမ်းဘေးကလေးငယ်တွေအတွက်စာသင်ဝိုင်းလေးတွေအရင်ဆုံးကလည်းလုပ်ပေးခဲ့ပြီးပေမဲ့စာသင်ဖို့နေရာအခက်အခဲတွေရှိခဲ့ပါတယ်။အခုတော့စာသင်ဝိုင်းတွေကိုလမ်းဘေးမှာဒါမှမဟုတ်တခြားစာသင်လို့ရတဲ့နေရာတွေမှာဘုံကြီးကျောင်းဝင်းနေတဲ့မှာစသဖြင့်ရတဲ့နေရာမှာရတယ်လို့စာသင်ပေးနေကြပါတယ်။မောင်မျိုးကဒီစာသင်ဝိုင်းနေမှာစာသင်နေတာ9လခန့်ရှိနေပါပြီ။အသက်15နှစ်ရွယ်မောင်မျိုးကမိသားစုတဲ့မွေးချင်းမောင်နှမ6ယောက်ရှိတဲ့နဲ့3ယောက်မြောက်ကလေးဖြစ်ပါတယ်။သူ့အကူအကြီးဆုံးကလုံးငယ်တဲ့နှစ်အနေငယ်ကအိမ်ကနေထွက်သွားခဲ့တယ်လို့ဒုတိယမြောက်အကူကလည်းမတန်ဆွမ်းသူဖြစ်ပါတယ်။သူတို့မိသားစုကဆင်းရဲနှွမ်းပါကြပါတယ်။ကျန်းမာရေးကလမ်းလျှောက်သွားလာရမှာအခက်ခဲရှိတဲ့ဖခင်ဖြစ်သူကဒံဦးတံခွဲအဟောင်းရောင်းဝယ်တဲ့အလုပ်လုပ်ကင်ပေမဲ့ဒါကလည်းမိသားစုစာဝတ်နေရေးအတွက်မလုံလောက်ပြန်ပါဘူး။ဒါကြောင့်ကလေးတွေကလည်းမိဘနဲ့အတူပလုံလိုက်ကောက်တယ်လို့တခြားလူလိုရတဲ့အလုပ်မျိုးစုံနဲ့ပတ်စံရှာပြီးမိသားစုစားဝတ်နေရေးကိုထောက်ပံ့ပေးကြရပါတော့တယ်။ကလေးတွေဟာလမ်းပေါ်မှာပဲအချိန်ကုန်ကြရတာများပါတယ်။တခါတလေဆိုမောင်မျိုးလည်းလမ်းပေါ်အေးရတဲ့အခါတွေလည်းရှိတတ်ပါတယ်။ဘေးကအိမ်ကနေစားပဲတက်နေ၊ကြောင်းပဲတက်နေဘာမှမလုပ်ဘူးပဲအိမ်ကနေချာတာ။ပညာပဲလာတင်တာအိမ်ကနေချာတဲ့စိုးမဆိုင်တော့လုံးမလုံးလို့တဲ့လုံးလုံးလုံးကလည်းပယံလုံးလုံးကလည်းပယံမှထွက်လိုက်လို့ဆိုပြီးတော့အေးအဲအိမ်ဝနေကြတယ်ပစ္စည်းတွေကုန်ပြောက်လို့လည်းပျောက်တိုင်းသားကိုပဲလွှဲချမောင်မျိုးကသူ့ထက်အရွယ်ငယ်တဲ့ဘဝသူကလေးတွေနဲ့အတူစာသင်ရပါတယ်စာသင်ခန်းနေနဲ့ဝေးနေတာကြာပြီဖြစ်ပေမဲ့လည်းမောင်မျိုးကစာဆက်သင်ဖို့စိတ်အားထက်သန်တဲ့ကလေးပါစာသင်ကြောင်းညီတော်တတ်ဘူးလေသူငယ်တန်းကနာတန်းကိုအဲ့လောက်ပဲတတ်ဘူးလေအာကျောင်းကိုထွက်ပလိုက်တယ်ထုတ်ပလိုက်တယ်ဇာမားရေပြောတော့ဖေးတွေကပြောတော့ကြောင်းကနေဆရာမိုက်ထုတ်ပြလိုက်တာတဲ့။မောင်မျိုးရဲ့မိခင်ဖြစ်သူမအေးဆွေကတော့သူ့ကလေးတွေကိုပညာဆက်သင်စီခြင်းပါတယ်။ဒါပေမဲ့ကြောင်းတက်တဲ့အခါမှာကြောင်းမှာခွဲခြားဆက်ဆံမှုတွေရှိတဲ့အကြောင်းသူကပြောပြပါတယ်။မိသားစုဆိုရင်ကလေးရယောက်ျားလေးရ9ယောက်မိန်းကလေးတစ်ယောက်6ယောက်6ယောက်ရှင်။မကြောင်းတော့အတော့ဆရာမအားမခံတော့ဘူးစိတ်မတက်ကတော့သူတို့ကျူးရဖြက်လက်ဖြက်လာရောကျောင်းကကလေးတွေဆက်မထားမိတော့ဘောနော်။အဲကျောင်းတက်စေခြင်း။သမီးကပညာမတတ်တော့သမီးတို့ကမသိဘူးလေ။ကိုလည်းပညာမတတ်သူတို့လည်းပညာမတတ်တော့သူများအနှိမ်ခံရတာဗော။လူကြားထဲမှာပညာတတ်တဲ့လူနဲ့ပညာမတတ်တဲ့လူနဲ့ဆိုတော့သူများကနှိမ်တော့ကိုကလေးတွေနှိမ်တယ်လို့ဖြစ်တာဗော။ကိုဖြိုးကရေကျန်းစင်စာသင်ဝိုင်းတည်ထောင်သူဖြစ်ပါတယ်။လက်ရှိအချိန်မှာတော့မြန်မာနိုင်ငံကဆင်းရဲနှွမ်းမသူတွေအတွက်ဆုံးရှုံးရတာတွေအများကြီးရှိနေတယ်လို့ကိုဖြိုးကသုံးသပ်ပါတယ်။မြို့ပေါ်မှာဆိုလူတန်းစားအရန်ကြီးကွာခြားနေတာပို့ပြီးတည်တာတယ်။ပတ်စံရှိတဲ့လူကြတော့အရန်ချမ်းသာပြီးတော့ပတ်စံမရှိတဲ့လူကြတော့နေဖို့ထိုင်ဖို့စားတော့ဖို့လုံအောင်မရှိတဲ့အချိန်နေ
adalo luna zan ni ya gua cha ni dao mien ne kha cha da de ya le tun wa phit sia le pa ma bo ku phyo ga ye chan sin sa tin wai ni ko sa tin ti thong mo 2023 khu ne so bai ga sait ku ya ga da ba အခုသူနဲ့တခြားစေတနာဝန်ထမ်းဆရာဆရာမတွေကလမ်းမေးကလေးငယ်တွေအတွက်စာသင်ဝိုင်းတွေကိုရန်ကုန်မြို့နေရအနှံ့မှာတပတ်မှလေးရက်ဖွင့်လှစ်တင် जा ပေးနေပါတယ်မြို့နယ်ရှိခုမှာစာသင်ဝိုင်းရှိဝိုင်းကလေးစုစုပေါင်း900နေ800ဝန်းကျင်တိရှိနေပါတယ်ပုံမှန်ဒီကျောင်းကာရီကူလမ်အတိုင်းပဲသင်ပေးတယ်ကလေးပေါ်မူတည်ပြီးတော့မှသူအသုံးလုံးပုံစံနဲ့သင်ပေးတယ်ပေါ့ကလေးနဲ့ကိုက်ညီတဲ့ဒီတင် जा မှုပုံစံအတိုင်းကျွန်တော်သွားပါတယ်ဘီဘီဆိုင်ရာလူအခွင့်ရေးကြီးညာစားတဲ့အပိုင်26ရာလူတိုင်းပညာသင်ယူနိုင်ခွင့်ရှိရမယ်လို့ပါရှိပါတယ်။ကလေးသူငယ်များအခွင့်ရေးဆိုင်ရာသဘောတူစာချုပ်ရဆိုရင်လေကလေးတွေနဲ့လူငယ်တွေဘယ်သူမှမစိုးခွဲခြားမှုမရှိဘဲပညာသင်ယူနိုင်ခွင့်ရှိရမယ်လို့ပြဋ္ဌာန်းထားပါတယ်။ဒါပေမဲ့မြန်မာနိုင်ငံမှာတော့ကိုဗစ်ကာလဆရာနာသိမ်းမှုနဲ့အတူနိုင်ငံတွင်းပြည်ပခန့်တွေရဲ့ရိုက်ခတ်မှုတွေကြောင့်ကလေးတွေရဲ့ပညာသင်ယူနိုင်ခွင့်ဟာဆူဆူဝါးဝါးထိခိုက်နေပါတယ်။ဒါအပြင်2023ခုနှစ်ကစစ်တမ်းတစ်ခုရဲ့တွေ့ရှိချက်မှာလဲအသက်6နှစ်ကနေ18နှစ်ကြားကကလေးငယ်28ရာခိုင်နှုန်းဟာကျောင်းပြင်ပရောက်သွားကြပြီးဒီရေအတွက်ဟာကိုဗစ်မတိုင်မီကာလထက်ပိုများတယ်လို့ကမ္ဘာ့ဘဏ်ကဆိုထားပါဗျ။ကမ္ဘာ့ဘဏ်ကတော့2022ခုနှစ်မှာမြန်မာနိုင်ငံရဲ့လူဦးရေ40ရာခိုင်နှုန်းဟာစည်ရန်မွေးတည်မှုမြင့်အောင်နေထိုင်နေကြရပြီးဒီထက်မြင့်တက်လာနိုင်ပွဲရှိရလို့ခန့်မှန်းချက်ထားပါတယ်။ဒါအပြင်2023ခုနှစ်ကစစ်တမ်းတစ်ခုရဲ့တွေ့ရှိချက်မှာလည်းအသက်6နှစ်ကနေ18နှစ်ကြားကကလေးငယ်28ရာခိုင်နှုန်းဟာကျောင်းပြင်ပရောက်သွားကြပြီးဒီအရေးအတွက်ကကိုဗစ်မတိုင်မီကာလထက်ပိုများတယ်လို့ကမ္ဘာ့ဘဏ်ကဆိုထားပါတယ်။အထူးသဖြင့်အာဏာသိမ်းမှုပြီးခဲ့တဲ့ကလေးမိဘတွေမှာဝင်ငွေမလောက်ငှမှုတွေဖြစ်လာတာကအဓိကအခက်အခဲဖြစ်လာပါတယ်။ပြောရမယ်ဆိုမောင်စောမိဘတွေလိုမျိုးပါသူဖေကအယောင်းဝယ်လုပ်ပေမဲ့အလုပ်ပုံမှန်မရပါဘူးဒါကြောင့်မောင်စောကိုလမ်းမော်ထွက်ပတ်စံတောင်းဖို့လွှတ်လိုက်ရပါတယ်အသက်17နှစ်ရွယ်မောင်စောကဒီအလုပ်ကိုလုပ်နေတာ3နှစ်ရှိနေပါပြီအနည်းဆုံးဝင်ငွေရတဲ့နေ့ဆို2000ကျပ်လောက်သာရပေမဲ့ကံကောင်းတဲ့နေ့ဆိုရင်တော့1000ငွေလောက်အထိရနိုင်ပါတယ်ညီတော်လိုင်းတာကျူးလူမှတတာကျင်းတော့ညီတော်ပြောက်သွားလို့ဆိုပြီးတရားကြောင်းထုတ်လိုက်လို့ကြောင်းထားတယ်ကြောင်းမသိတော့လမ်းကဲပြောင်းသွားရဲတကန်ရောက်ရောက်သွားလို့ကျောင်းထွက်သွားပြီကြတော့တာပြင်းမှာပတ်သက်လိုက်တောင်းတာပေါ့ကိုယ်မှာထင်းဝေးတရားပြပြအဲ့လိုတောင်းအချို့ကပြတ်တက်ပြီးကဲအချို့ကကတော့အားပြောပြီးတော့ချက်ထောက်သူစိတ်တော့မကောင်းမောင်စောကရေချမ်းစင်စာတင်ဝိုင်းနေစီကိုသူအချိန်ရရင်ရတယ်လို့စာတင်ဖို့ရောက်လာတတ်ပါတယ်အခုဆိုရန်ကုန်မှာရှိတဲ့ရေချမ်းစင်စာတင်ဝိုင်းနေမှာလမ်းဘေးစီရောက်တဲ့ကလေးငယ်တွေတောင်ရင်စားတော့တဲ့ကလေးငယ်တွေအင်ဂျီယာမဲ့ကလေးငယ်တွေနဲ့ကျူးကျော်ရက်ကွက်မှာနေထိုင်တဲ့ကလေးငယ်အယောက်800နီးပါးလောက်ပညာသင်နေကြပါတယ်ဒါပေမဲ့စာတင်ဝိုင်းတည်ထောင်သူကိုဖြူကတော့ပညာသင်ကြားလိုတဲ့ကလေးတိုင်းကိုလက်လမ်းမီတင်ကြားပေးနိုင်ဖို့တော့လိုအပ်ချက်တွေရှိနေသေးတယ်လို့ဆိုပါတယ်ကျွန်တော်လမ်းမှာပညာသင်ကြားနေတဲ့ကလေးတွေကလေးဦးရေ800ဆိုတာတစ်စိတ်တစ်ပိုင်းလောက်ပဲရှိသေးရပေါ့ဒါကကျွန်တော်တို့လက်လှမ်းမမီနိုင်တဲ့ကလေးထောင်ပေါင်းများစွာရှိနေရလို့ကျွန်တော်မြင်ပါတယ်ကလေးတတော်များများတော့ပညာသင်ခြင်းစိတ်ရှိကြရပေါ့ဟုတ်အရင်ကတော့လမ်းဘေးကလေးငယ်တွေအရေးလောက်ဆောင်တဲ့အဖွဲ့အစည်းတွေအများပြားရှိခဲ့ပေမဲ့အခုချိန်မှာတော့အဖွဲ့အစည်းအနည်းငယ်သာလောက်ဆောင်နိုင်ပါတော့တယ်ဆီယမ်မွန်ဒီကာကအန်ယူဂျီရဲ့အမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနကကလေးသူငယ်ရေးရာတာဝန်ခံဖြစ်ပါတယ်။သူကအရင်အရသာဆိုရလက်ထက်တွေမှာလှုပ်ဆောင်ခဲ့တဲ့လမ်းမေးကလေးစီမံချက်တွေမှာလည်းပါဝင်ခဲ့ဘူးသူလည်းဖြစ်ပါတယ်။လက်ရှိမှာအာနာသိန်းစစ်ကောင်စီကလမ်းမေးကလေးရေးနဲ့ပတ်သက်ပြီးလှုပ်ဆောင်တာမျိုးတွေမတွေ့ရဘူးလို့သူကဆိုပါတယ်။ဒါအပြင်အရဖက်အဖွဲ့အစည်းတွေပေါ်တင်းကျပ်တဲ့အသင်းအဖွဲ့ဥပဒေပြဋ္ဌာန်းလိုက်တာတွေကြောင့်ကလေးသူငယ်ကြီးလှုပ်ဆောင်နေတဲ့ပရိုက်တာအဖွဲ့အစည်းတချို့ရန်နာသွားကြတာတွေရှိပါတယ်
ဘာကြောင့်ဒါတွေကဆက်မသွားနိုင်တော့တာလဲဆိုရင်ကျွန်တော်တို့လက်ရှိမှာပေါ့နော်ကျွန်မမြင်နေဒီစစ်ကောင်စီရဲ့ဒီခုနလက်ရှိအဖွဲ့အစည်းတွေပေါ်မှာတင်းကျပ်ထားတာတွေပေါ့နော်နောက်ပြီးတော့သူတို့ကိုမယုံတဲ့အတွက်ခုနရမုံငွေတွေဟိုစီးဆင်းမှုတွေနည်းလာတာတွေဒီဖက်မှာလည်းလိုအပ်ချက်တွေပေါ့ကဘာနဲ့အမှန်မှာလိုအပ်ချက်များလာသလိုမြန်မာပြည်မှာဆိုလို့ရှိရင်လည်းအထူးသဖြင့်တော့ဒီစစ်ဘေးရှောင်တွေဘက်ကိုပို့ပြီးတော့အားဆိုင်နေကြတဲ့အပိုင်းတွေရှိတဲ့အခါကျတော့ဒီလက်မော့ကလေးအခြေအနေလေးတွေကဟိုပေါ့နော်လက်ရှိမှာအရန်ကြီးလုတ်ပေးနိုင်တဲ့ဆောင်အားတွေလည်းနေသွားသလိုလုတ်ပိုင်းလုတ်နိုင်ခွင့်နေတယ်နည်းနေတယ်လို့ကျွန်မတို့ယူဆတယ်ပေါ့နော်ခလေးများစုဟာပရိပခါတွေအိုးမဲ့အိမ်မဲ့ဖြစ်ရမှုတွေနဲ့ဆင်းရဲမွဲတေမှုတွေကြောင့်သူတို့ရဲ့ပညာသင်ခွင့်တွေဆုံးရှုံးသွားရပါတယ်ကဘာကူလာသမတ်ကခလေးသူငယ်အခွင့်အရေးကော်မတီရဲ့ခန့်မှန်းချက်အရ2022ခုနှစ်မှာခလေးငယ်9.8တန်းကစာသင်ခန်းထဲမှာရှိမနေတော့ပါဘူးခလေးအများစုဟာပရိပခါတွေအမေအိမ်မဲ့ဖြစ်ရမှုတွေနဲ့ဆင်းရဲမှုတွေကြောင့်သူတို့ရဲ့ပညာသင်ခွင့်တွေဆုံးရှုံးသွားရပါတယ်။ကဘာကူလာသမဂ္ဂကလေးသူငယ်အခွင့်အရေးကော်မတီကခန့်မှန်းချက်အရ2022ခုနှစ်မှာကလေးငယ်9.8တန်းကစာသင်ခန်းထဲမှာရှိမနေတော့ပါဘူး။နိုင်ငံဥပဒေအရ14နှစ်အောက်ကလေးတွေကိုတရားဝင်အလုပ်လုပ်ခွင့်မပေးထားပေမယ့်အများစုကအလုပ်လုပ်ရနိုင်ပွဲရှိပါတယ်။အပြည်ပြည်ဆိုင်ရာလုံခြုံရေးအဖွဲ့ချုပ်ကလည်းမြန်မာနိုင်ငံမှာကလေးလူသားတသန်းညော်ရှိရလို့ခန့်မှန်းထားပါတယ်။အခုလိုပညာရေးဆုံးရှုံးမှုတွေဖြစ်တာကနိုင်ငံရဲ့အနာဂတ်ဖွံ့ဖြိုးတိုးတက်မှုအတွက်ထိခိုက်စေနိုင်တယ်လို့ ILO ရဲ့ဒီပညာအကြံပေးဖြစ်တဲ့ဆယ်လင်းပနိုင်စာကဆိုပါတယ်။Other medium and long-term consequences that country may face. ညာရေးကောင်းကောင်းမရဘူးဆိုရင်တော့နိုင်ငံတကာနိုင်ငံမှာကြုံတွေ့ရနိုင်တဲ့ရေရှိအကျိုးဆက်ကအနာဂတ်မှာရေချင်းရှိတဲ့လူငယ်တွေနည်းပါးလာလိမ့်မယ်။အဲ့ဒါဒီနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုကိုအဓိကတက်ရောက်မှုရှိမယ်အကျိုးဆက်ပဲ။ဒါတွေကရေရှင်နဲ့ရေလက်အချိန်ကာလအတွင်းမှာဖြစ်လာမယ့်အကျိုးတွေဖြစ်ပြီးတော့တနိုင်ငံလုံးပဲထိမှာပဲ။အခုအချိန်မှာတော့ကျောင်းတွေမှာကလေးတွေအနေနဲ့ကင်းကင်းနဲ့ပညာသင်နိုင်မှုကမြန်မာနိုင်ငံအတွက်တကယ်ပဲမရှိမဖြစ်လိုနေတယ်လို့ကျွန်တော်ထင်ပါတယ်။ဒါပြင်စာဝတ်နေရေးအတွက်လမ်းမတွေပေါ်မှာရုံးကန်နေရတာကြောင့်အနေနဲ့တွေ့နိုင်ကြီးတွေကိုလည်းနေစဉ်ရင်ဆိုင်နေကြရပါတယ်။ရေချမ်းစင်ကစေတနာဝန်ထမ်းဆရာတွေပြောကြားချက်အရလွန်ခဲ့တဲ့နှစ်ကကလေးတွေအပေါ်လိမ်မိုင်းဆရာအမျက်ထုတ်ခံရတဲ့ဖြစ်စဉ်10ခုလောက်ရှိခဲ့တယ်လို့ဆိုပါတယ်။ဒီသားစုတွေဘက်ကဒီလိုကျူးလွန်ခံရတာတွေကိုတိုင်ကြားဖို့ကြောက်လန့်တာကြောင့်ရေချမ်းစင်စာတင်ဝိုင်းတာဝန်ရှိသူတွေအနေနဲ့ကျူးလွန်ခံရတဲ့ကလေးငယ်တွေရဲ့မိသားစုတွေကိုစိတ်ပိုင်းရုပ်ပိုင်းဆိုင်ရာအားပေးတာနောက်ထပ်ကလေးငယ်တွေကိုလိမ်မိုင်းဆိုင်ရာထိပါမှုတွေထပ်မခံရဖို့သင်ကန်းစာတွေမှာထည့်သွင်းပညာပေးရတာလုပ်နိုင်တယ်လို့ဆိုပါတယ်။အသက်15နှစ်အရွယ်မောင်မျိုးဖို့တော့လမ်းပေါ်မှာရှင်သန်ရမယ့်သူအတွက်အနေရတွေကိုရင်ဆိုင်ဖြည့်ရှင်းနိုင်ဖို့အမြန်အရွယ်ရောက်လာဖို့လိုနေပါပြီ။ဆက်ကြံတာဆိုလူမိုက်လိုလိုဇိုးလိုလိုနဲ့ကိုလုံးကဖျဲကျင်တဲ့လူတွေကြီးပဲ။ကိုကြီးလည်းမစားနာဘူး။သူတို့တကူဟုတ်ပြီနည်းနည်းပါရပြီဆိုရင်ကိုထိုးရင်ကြိတ်ရင်လည်းလူတွေအများကြီးပဲကြောက်တယ်ရံပြမှာလည်းကြောက်တယ်အဲထိုးတဲ့ကောင်တွေကိုလည်းကြောက်ရတယ်ဒါပေမဲ့အနည်းဆုံးတော့မောင်မျိုးအတွက်လောကကြီးကြောင်းတင်ယူနေနိုင်ပါတယ်သူကြီးလာတဲ့အခါသူ့ကိုရှောက်ခဲ့တဲ့လမ်းတိုင်းချက်ချင်းဤအဖွဲသားတူဖြစ်ကျင်သူပါဒီရေစမ်းစင်စာတင်ဝိုင်းတွေကနေတဆင့်သူ့အိမ်မက်တေစီရောက်အောင်သွားနိုင်မယ်လို့မောင်မျိုးကမျှော်လင့်နေပါတယ်ပြောတယ်ဇာရီနဲ့ဆရာမတွေနဲ့ကိုလုံးတငယ်ချင်းတွေနဲ့ကိုလုံးပြောတယ်အေးရောက်ရရင်နားရည်ကြီးကျွန်တော်ဖြစ်ချင်တယ်ဟာမဖြစ်မချင်ရတော့ကျွန်တော်ကြိုးစားအောင်ပါတက်ချင်ဝင်နေဝင်ဖို့ဒိုတန်ရဲ့ဒီတစ်ပတ်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နားဆင်သူတွေရဲ့လူမှုကွန်ရက်ပေါ်ကနေဝေဖန်ကြံပေးတာတွေကိုလည်းကြိုဆိုပါရစေ။ဒီအစီအစဉ်ကိုအလှူရှင်တွေရဲ့ကူညီမှုနဲ့ Foundation Hero တွေကပံ့ပိုးပေးထားတာပါ။ဒိုတန်ပတ်စင်အတန်လွှင့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒိုတန်ရဲ့ Facebook စာမျက်နှာ SoundCloud, YouTube, iTunes, Spotify နဲ့ Google Podcast တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့ VOA ကထုတ်လင်းတဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00နာရီကနေ10:00နာရီတွင်းနဲ့တနင်္ဂနွေနေ့မနက်6:00နာရီကနေ9:00နာရီတွင်းမှာလည်းနားဆင်နိုင်ပါတယ်။နောက်တစ်ပတ်မှာထုတ်လင်းမယ်ဒိုတန် Podcast ကိုလည်းစောင့်မျှော်နားဆင်ပေးကြပါအောင်ရှင်။